องเลยพี่น้องพระเจ้าซะเนี่ยดีกว่าสีเปลี่ยนท่านนี่แหละเนมิรีဖြစ်တယ်မခွေးတိုင်းနဲ့ချင်းပြည်နယ်ကမြို့နယ်17ခုကို September 23ရက်နေ့ညနေ6နာရီခန့်ကစတင်ပြီးစစ်ကောင်စီကအင်တာနက်ဖြတ်တောက်လိုက်တယ်လို့ဒေသခံတွေနဲ့ပြည်သူ့ကာကွယ်အဖွဲ့တွေစီကနေသိရပါဗျ။မခွေးတိုင်းနဲ့ကခံကောမြိုင်ထီလင်းစတဲ့မြို့တွေနဲ့ချင်းပြည်နယ်ကထန်တလန်ဖလန်တီးတိန်တွန်းဆန်မတူပီကံပက်လက်မင်းတပ်နဲ့ပလက်ဝစတဲ့မြို့တွေကိုအင်တာနက်ဖြတ်တောက်ခဲ့တာပါအင်တာနက်ဖြတ်တာဟာသတင်းစစ်မှုကိုကန့်သတ်လိုတာကြောင့်ဖြစ်မယ်လို့ယုံကြည်ကြောင်းမင်းတပ်မျိုးပြည်သူ့အချုပ်အဖွဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်မင်းတပ်မျိုးကိုပဲသွားရောက်ခြောက်ခြောက်တွေ့ခတ်နေတာကိုစချိန်၃ချိန်ရှိနေပြီဆိုတော့ဘယ်လိုပေါ့ထိုးစစ်တိကျဖို့ဂျင်းဂျင်းနဲ့ထိုးစစ်စင်နာဘာကိုကြောက်လို့ဘယ်ကျူဒီဇေဥမှုရယူထားသလားပေါ့နော်သတင်းစစ်မှုထပ်တော်ရေးပေါ့ဒါမှမဟုတ်လည်းသူတို့ကပဲလက်ဥမှုရယူပြီးမှာပေါ့နော်ထိုးစစ်စင်မာလာပေါ့ပြန်သူကိုတရင်ချဲတဲ့အားနေအောင်လုပ်နေပြီးမှသူတို့ကချထိုးစစ်စင်နေအဲ့လိုမျိုးတို့စကူတက်တာပေါ့နော်အချင်းကြီးတော့ဆောင်းကြည့်ရမှာပဲကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းအတွင်းထက်တလန်မြို့မှာတင်းအုပ်စရာတူပစ်တက်ခံရပြီးလက်ထက်လက်ဆုပ်ဝတ်ဆင်ထားတဲ့ဘဲဘက်လက်တကြွယ်ဖြတ်တောက်ခံရတဲ့ဖြစ်ရပ်ဟာပြည်ရင်းပြည်ပသတင်းစာမျက်နှာတွေပေါ်ကိုချက်ချင်းရောက်ရှိခဲ့ပြီးအဲ့ဒီဖြစ်ရပ်ဟာသတင်းစစ်မှုအကောက်နာကြောင့်လည်းဖြစ်ပါတယ်ဒါပေမဲ့အခုလက်ရှိအခြေအနေမှာတော့ဒေသခံတွေသတင်းရရှိဖို့ပေးဖို့လွယ်ကူတော့မှာမဟုတ်ဘူးလို့စစ်ကောင်စီတပ်ရဲ့ရန်ကြောင်းအမည်မဖော်လိုတဲ့ဖလန်းမျိုးဒေသခံတဦးကဆိုပါတယ်။ဟိုချင်းပြည်နယ်မှာဟာခါတနျူးထေဘယ်ဖြစ်ထားဘူးဆိုတော့စစ်စင်ကြီးပိုင်တော်နေနေပူဆိုးမယ်လို့အလုံးအချင်းဒီတာပေါ့နော်။အခုတည့်ရမှာတော့အဓိကရွာလိုပြီးခရီးချင်းတွေကတော့လည်းလမ်းမနေနိုင်တာတော့ရှိတာပေါ့နော်။ချင်းပြည်နယ်မြို့တော်ဟာခါမှာတော့ဒီကနေ့စက်တင်ဘာလ24ရက်နေ့မနက်ထိအင်တာနက်အသုံးပြုလို့ရသေးတယ်လို့ဒေသခံတွေကသိရပါဗျ။စစ်ကောင်စီဟာသူတို့ကိုစန့်ကျင်ပြီးလက်နက်ကင်တော်လှန်နေတဲ့ဒေသတွေတက်ကချင်းပြည်နယ်ဖားကတ်မြို့ကိုဩဂတ်စ်လအတွင်းမှာအင်တာနက်ဖြတ်ခဲ့ပါဗျ။မန္တလေးတိုင်းကမြင်းကြံမိုးကုတ်မကွေးတိုင်းကတောင်တွင်းကြီးစကိုင်းတိုင်းကအရာတော်ရင်းမပင်ကဏီပလဲရေဦးဒဇယ်ဘူးတလင်စတဲ့မြို့တွေကိုစက်တင်ဘာလ24ရက်နေ့ကစပြီးအင်တာနက်ကိုကန့်သတ်ဖြတ်တောက်ခဲ့တာပါ။အဲ့ဒီစတဲ့မြို့နယ်အတွင်းမှာလည်းစစ်ကောင်စီတပ်အင်အားချထားတာဆန္ဒပြပြည်သူတွေကိုပို့ဖို့ဖမ်းဆီးတာစတာတွေကိုစစ်ကောင်စီကတိုးချက်လှုပ်ဆောင်ခဲ့ပါတယ်။ချင်းပြည်နယ်စကိုင်းတိုင်းမကွေးတိုင်းကချင်ပြည်နယ်တို့မှာအင်တာနက်ဖြတ်တောက်ခံထားရတဲ့မြို့နယ်ပေါင်း22မြို့နယ်အထိရှိလာပြီဖြစ်ပေမဲ့စစ်ကောင်စီကဒီအခြေအနေကိုသတင်းထုတ်ပြန်တာတော့မရှိသေးပါဘူး။ Internet line လုံးဝကျသွားပြီဆိုရင်လည်းဘာမှလည်းပတ်လို့ရအောင်ပဲ။ဖုန်းလိုင်းတာလုံးဝ complete ပြီပေါ့နော်။ဖုန်းလိုင်းတွေပါလုံးဝခရတော့လိုက်တဲ့ဆိုရင်တော့အဲ့ဒီလိုမျိုးတော်တော်လေးတော့အကျတဲ့ရောက်ကုန်ကြပါပဲ။ဟိုတကယ် technology တွေပေါ့ဒါ heavily ဘလို့အရာအကူကြီးမှဒီ doctor တက်ပေါ်ရှင်ဝင်နေတာမဟုတ်ဘူးလေ။ဒီပြည်ချင်းချင်းနေမှာပဲထုတ်ရှားသွားတာနေတဲ့လူဆိုတော့အဲ့လိုမျိုးအများကြီးတော့ထိခိုက်ဖို့တော့မရှိဘူးပေါ့နော်။အဲ့လိုမျိုးနည်းနည်းအနည်းငယ်များတော့နည်းနည်းပါးပါးဆက်တွယ်ရေးတွေနှောင့်နှေးကြံ့ကြာစရာမျိုးရှိနေတာပေါ့။အခုလိုအင်တာနက်ဖြတ်တောက်လိုက်တဲ့အတွက်စီးရေးအရအချိန်မြင့်လာနိုင်တယ်လို့မြန်မာနိုင်ငံကဆက်သွယ်မေးမြန်းခဲ့တဲ့ချင်းပြည်နယ်နဲ့မကွေးတိုင်းမြို့နယ်အချို့ကဒေသခံတွေကယူဆနေကြပါတယ်။ဒါကအင်တာနက်လိုင်းကဖြတ်တော့ရောဒီနေ့က9နာရီကျော်တော့ပြတ်ပြီးတော့ဒီလိုဆောင်နေပြီ။အလူကန်ပြေအောင်မလုပ်ကြတော့အလူကြီးဖြစ်သွားတဲ့ဒီမြန်မာပြည်နဲ့အခြေမပြေဘူးလို့တော့ကောင်းမှုဒီကလာတော့ဘူးဒီဖောက်တာပြောင်းလို့ရတာလို့မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်အင်တာနက်လွတ်လပ်ခွင့်အခြေအနေဟာအရင်နှစ်ကတည်းက14ဆင့်ပိုကျသွားပြီး၄နှစ်အတွင်းအဆင့်အများဆုံးကျဆင်းခဲ့ကြောင်းပြီးခဲ့တဲ့ရက်ပိုင်းကထုတ်ပြန်ခဲ့တဲ့ Freedom House အဖွဲ့ရဲ့2021ခုနှစ်အတွင်း online လွတ်လပ်မှုအကဲဖြတ်ခြင်းအစီရင်ခံစာမှာဖော်ပြထားပါတယ်။ရခိုင်ပြည်နယ်အတွင်းရခိုင်တပ်တော် AA နဲ့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတဲ့ကာလမှာလည်းရခိုင်ပြည်နယ်မြောက်ပိုင်းရှစ်မြို့နယ်နဲ့ချင်းပြည်နယ်ပလက်ဝမြို့နယ်တို့ကိုစစ်တပ်ရဲ့အလိုတိုင်းအင်တာနက်ဖြတ်တောက်ပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့ရာဒေသခံတွေဖမ်းဆီးတပ်ဖြတ်ခံရတာနေအိမ်တွေမိရှုခံရတာစတဲ့လူခွင့်ရေးချိုးဖောက်ခံရမှုဖြစ်ရတဲ့တဲ့တွေထွက်ပေါ်မှုနှောင့်နှေးခဲ့ပါတယ်ခင်ဗျာ။